အားလုံးပါမင်္ဂလာခင်ဗျာကျွန်တော် Italian Brand ကနေပြောပြန်လေးချိန်ဆိုလိုက်ပါရစေ။ဒီနေ့မှတော့ကျွန်တော် Share လုပ်ဝင်စားမယ့်အကြောင်းအရာကတော့ကျွန်တော်ဒီ Telegram တောင်းတဲ့လူပေါ့နော် Telegram တောင်းတဲ့လူကိုဖုန်းနံပါတ် Telegram ရှိနေတယ်ဆိုရင်တော့ဖုန်းဆက်လေးတာတွေပေါ့နော်ဒါအဖြစ်များရပေါ့နော်ကျွန်တော်လည်းမသိရင်တော့ဒီလိုမျိုးကိုယ့်ရဲ့ဖုန်းက story ရပြည့်သွားတယ်ကျွန်တော်တို့ဘာမှလည်းကိုထည့်တာလည်းဘာမှမရှိဘူးပေါ့နော်ဒါပေမဲ့ဖုန်း story ရပြည့်နေရဘယ်လိုလုပ်လို့မှမသိဘူးပေါ့နော်ဒါပေမဲ့ကိုယ့် Telegram တောင်းနေတာကိုကျွန်တော်တို့တိမထားမိတာပေါ့နော်ဒီနေ့မှတော့ကျွန်တော်တို့ Telegram မိတ်ဆွေဖုန်းနံပါတ် Telegram ရှိတယ်နော်ဖုန်းကလည်းကျွန်တော်တို့ story တွေပြည့်နေရဘယ်ရပြည့်လို့ပြည့်မှမသိဘူးဆိုတဲ့သူတွေအတွက်နော် Telegram ရှိနေရင် Telegram အခုကျွန်တော်ပြောပြမယ့်အချက်လေးကိုစကြည့်ပေးဖို့လည်းကျွန်တော်ကတော့အရှက်မိပါတယ်ဒီမှာဆိုကျွန်တော်တို့ပြောသွားမယ်ဆိုရင် Telegram တော့ပါပါတကယ်လို့မိတ်ဆွေ Telegram မရှိဘူးဆိုရင်တော့ Telegram တောင်းပြီးနေဆိုတော့ download ပေါ့နော် Telegram မှာဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးစကားတွေကျွန်တော်တို့ဒီစိတ်ကြိုက်ပေါ့နော်အများကြီးပဲကျွန်တော်တို့အဲကြည့်လို့ရတယ် download လို့ရတယ်ပေါ့နော် okay ခုနကမိတ်ဆွေ Telegram တကယ်လို့ရှိတယ်ဆိုရင်ကျွန်တော်တို့ပေးသွားမလို့ဆိုရင်ဒီ Telegram setting ပေါ့နော်ဒီပေးမှာကျွန်တော်တို့အပြောက်လေး၃ပြောက်ရှိပါတယ်ဒီအဆက်လေး၃ပြောက်ပေါ့နော်ကျွန်တော်ကအဲ့ဒါလေးနှိပ်ပါမယ် okay ဒါဆိုကျွန်တော်နှိပ်လိုက်ပါနော်နေလိုက်ပြီဆိုရင်ကျွန်တော်တို့ကဘယ်လိုသွားမလဲဆိုရင်ဒီ setting delivery setting ပေါ့နော်ဒီတွေကိုကျွန်တော်တို့သွားပါမယ် delivery setting နဲ့သွားပါမယ် okay သွားပြီဆိုရင်ကျွန်တော်တို့ကဘယ်ပါထပ်လောက်ရမလဲဆိုရင်ဒီလိုလေးတွေ့မှာပေါ့နော်တွေ့လို့ရှိရင်ကျွန်တော်တို့ကဒီမှာ data storage ဆိုတာလေးကိုကျွန်တော်တို့ကနှိပ်ပေးပါမယ် okay မိတ်ဆွေတွေကလို့ဒီ data storage ဆိုတာရောက်လို့ရှိရင်ခုနကမျိုး Telegram 3နှစ်နေမှာဒီနေရာမှာတခုရှိတာပါလို့ဆိုရင်ကိုယ်နေနဲ့ခုနကမျိုးဖုန်းဖေးနေပေါ့နော်ကျွန်တော်တို့ဖုန်းအင်တာနက်နဲ့ကျွန်တော်က line သုံးနေ Telegram သုံးနေဒါပေမဲ့ဖေးတားဆိုင်ပေါ့နော် Telegram သုံးလိုက်တာနဲ့ကျွန်တော်တို့ပကာပိုင်းကျွန်တော်တို့တထောင်ဖို့ဝယ်ထားတယ်ဒါပေမဲ့ဘယ်နှမိနစ်မှမသုံးလိုက်ဘူးဟိုဟာဖြစ်မသွားဘူးပထမဆုံးကျွန်တော်တို့ဒီကောင်လေးကို off ထားပေးရမှာပေါ့နော်ဒီ wifi တော့ကျွန်တော်တို့တားရတော့ကိစ္စမရှိဘူးပေါ့နော်ဒီကောင်ရဲ့ကျွန်တော်တို့နှစ်ခုတော့ကျွန်တော်တို့လုံးဝ off ထားပြီပါမဟုတ်ရင်ကျွန်တော်တို့ဖုန်းပြီးထည့်လဲကျွန်တော်တို့ခဏလေးနဲ့အကုန်ပြောင်းသွားပါမှာဘာဖြစ်လဲဆိုရင်ကျွန်တော်တို့ဒီကောင်ကျွန်တော်တို့ဗီဒီယိုတွေကို auto download လုပ်တာပေါ့နော်ဗီဒီယိုတွေတက်ပုံတွေခုနကပြောခြင်း clip တွေအကုန်လုံးမှန်တယ်များသူက auto download လုပ်သွားမှာ auto download လုပ်သွားမှာဖြစ်နေတဲ့ mix ရခုနလိုမျိုးဖုန်းပြီးထည့်ထားလဲဆိုရင်ဖုန်းပြီးခဏလေးနဲ့ကုန်သွားမှာပါအဲ့အတွက်ဒီ auto download ကိုပိတ်ထားပြီပါနောက်ခုပေါ့နော်ဒီနောက်ခုပိတ်ထားပြီပါအဲ့ဒီဟိုပြီးသွားချင်ရင်မိတ်ဆွေဘယ်သွားမလဲဆိုရင်ဒီမှာဒီ Telegram အပေါ်ဆုံးမှာပေါ့နော် storage user ဆိုတာပါပါတယ်ကျွန်တော်ဒီ storage user ပေါ့နော်ကျွန်တော် account လေးကိုတစ်ချက်နှိပ်ပြပါမယ် okay နှိပ်ပေးလို့ရှိရင်ကျွန်တော်ဒီမှာဒီအတန်းလေးပေါ့နော်ဒီအတန်းလေးကိုကျွန်တော်တို့တွေ့ပါလိမ့်မယ်ဒီတန်းလေးကိုတွေ့လို့ရှိရင်ပါလဲဆိုရင်ဒီမှာဆိုရင် 9.16 Telegram ဆိုတာလေးပြထားတယ်ဒီ 9.16 ဆိုတာပေါ့ကျွန်တော် Telegram မှာ down ထားတဲ့ကျွန်တော်တို့fine အရေအတွက်ဗီဒီယိုတွေစက်ကဗီဒီယိုတွေပေါ့နော်ဗီဒီယိုတွေတချင်းနေကျွန်တော်တို့ဒီ cap တွေတက်ပုံတွေအကုန်လုံးကိုကျွန်တော်တို့ down ထားတာ 9.16 GB ရှိရေပေါ့နော် 9.16 GB ဒါဆို 10 GB နီးပါးဖြစ်နေပေါ့နော်ကျွန်တော်အဲ့ဒီမှာဆိုရင်ဒါ3 GB store တွေပေါ့နော် 89.91 ဒါ3 GB store တွေလုံးဝ free ဖြစ်နေရတယ်မှာဆို 14 GB ပဲကျွန်တော် phone store တွေလွတ်တော့ပါပေါ့နော် okay 14 GB ပဲလွတ်တော့ဖြစ်တယ်ဒါမိတ်ဆွေရာခုနကမြို့ဒီ Telegram 9.1 ဆိုတဲ့ account လေးကိုကျွန်တော်တို့ကရှင်းပြပါမယ်။ရှင်းပြမယ်ဆိုရင်ကျွန်တော်ဘယ်လိုနှိပ်မလဲဆိုရင် Telegram အဲ့ဒီ account လေးကိုကျွန်တော်ဖိလိုက်ပါတော့။ဖိလိုက်လို့ရှင်းဒီမှာဆိုရင် 9 GB ဆိုပြီးကျွန်တော်တို့ပေါ်လာလိမ့်မယ်။အဲဒီမှာဆိုရင်ကျွန်တော်တက်ပုံက129 MB ရှိတယ်။ Video ကကျွန်တော်တို့ဒီမှာဆိုရင် 5 GB တိရှိတယ်နော်။ဒါပေမဲ့အားသားတွေပေါ့နော်ဒီမှာအားသား file ကကျွန်တော်တို့ other document file တွေပေါ့နော်။အဲ့ဒါတွေက 3 GB တိရှိတယ်။ Okay အဲ့ဆိုရင် base ရတိတော့ဆက်ပြီးသွားပြီဆိုရင်ဒီအောက်ဆုံးကကျွန်တော်တို့ assignment လေးပါဒီအပြာတန်းလေးပေါ့နော်။အဲ့ဒါလေးကိုကျွန်တော်နှိပ်လိုက်ပါခုနကကျွန်တော်က 40GB ပဲ 14GB ပေါ့နော်ကျွန်တော်ကနေရာလို့ရှိတယ်ခုစဉ်ဘလောက် GB ဖြစ်သွားလဲဒီမှာ 23GB ကျွန်တော်9GB ပေါ့နော် 9GB ကျွန်တော်နဲ့ story fill လုပ်သွားရပါနော်အဲ့မိတ်ဆွေတွေနဲ့ဖုန်းကတအားလေးနေတယ်ဆိုရင်ဒီဒီကို Telegram စစ်ကြည့်ပါဒီလိုမျိုးနေရာမှာအများကြီးရှိနေလားဆိုတာကိုတစ်ချက်စစ်ကြည့်ပါစစ်ကြည့်ပြီးတော့အခုလိုမျိုးရှင်းပြလိုက်ရပါတယ်ဒီလိုမျိုးရှင်းလိုက်လို့ရှိရင်ဘာဖြစ်သွားမလဲဆိုရင်ကျွန်တော်တို့ Telegram မှာ down ထားတဲ့ဓာတ်ပုံတွေ video တွေအကုန်လုံးကထောင်ထားတဲ့ပုံစံမျိုးမဟုတ်တော့ဘူးပေါ့နော်လုံးဝခုနကလို့ရှိရင် ethic ကပြန်ထောင်တဲ့ပုံစံမျိုးတော့ဖြစ်သွားတယ်ဒါပေမဲ့ phone story ကတော့လုံးဝကျွန်တော်တို့အများကြီးပဲပေါ့နော် phone story အများကြီးပဲကျွန်တော်တို့ရောက်ကြသွားတယ်ခုနမိတ်ဆွေရဲ့ phone မှာတအားလင်းနေဆိုရင်ဒီနည်းလေးကိုသုံးပြီးတော့လောက်ကြည့်ပါအားလုံးကျေးဇူးတင်ပါတယ်